မင်္ဂလာပါရှင်ယနေ့တင်ဆက်မှုလေးကိုကြည့်ရှုပေးကြမယ်ကျောင်းသားကျောင်းသူများဆရာဆရာမများနေတကွာလူကြီးမင်းများအားလုံးကိုမင်္ဂလာပါလို့ဦးစွာပထမကာဗရာပြုလိုက်ပါတယ်ရှင်ဒီကနေ့စကားဝိုင်းလေးမှာ G11 Run Tan New မှာတငယ်ချင်းများကအောက်ပါအတိုင်းအသီးသီးပါဝင်အပြည့်ပေးထားပါတယ်ရှင်ဦးဆောင်သူမိမိဖြစ် A5 22ဖြစ် A77 ဒုက္ခဖြစ် 774တိန်သာဖြစ် 710 ချမ်းမြေဖြစ် 837 တို့ကအတိအသင့်ပါဝင်ဆွေးနွေးပြသမှာပဲဖြစ်ပါတယ်ရှင်ဆက်လက်နားဆင်ကြည့်ရှုပေးကြပါအောင်ရှင်စကဝိုင်းဆွေးနွေးပြဆိုကြမယ့်တငယ်ချင်းများအားလုံးပဲမင်္ဂလာပါကျမတို့ဒီနေ့ဆွေးနွေးပြသမယ့်အကြောင်းအရာလေးကတော့ယတ္တစာရန်ဖြစ်ပြီးခေါင်းစဉ်လေးကတော့ဘဝအားစေလို့မြည်ရပါတယ်ခေါင်းစဉ်၃ခုဖြစ်တဲ့စားတဲ့ချွေတကူနဲ့ခုံရင်မတူအမေတဘုံဝင်တတိတို့ကိုဖတ်ရှုပြီးကျမတို့ရဲ့အထင်မြင်စားချက်လေးတွေကိုဆွေးနွေးသွားမှာဖြစ်ပါတယ်ပထမဆုံးခေါင်းစဉ်အနေနဲ့လက်လက်ရေးခက်တွင်ဆရာကြီးတက္ကသိုလ်ဝင်းမွန်ရေးသားခဲ့တဲ့စားတဲ့ရတစာရန်လေးနဲ့စာချီလိုက်ကြရအောင်ခေါင်းစဉ်လေးကတော့အစမ်းလေးပါပဲစားချက်လုံးမှုနဲ့ပတ်သက်ပြီးတော်တော်လေးပါဝင်မယ်လို့တော့မျှော်လင့်ရပါတယ်ဒီတဲ့ဝါကျပါဝင်နေတဲ့ပထမပိုင်းမှာဆိုရင်ဆရာကြီးရဲ့စားတဲ့နဲ့ပတ်သက်တဲ့အမှတ်တရလွန်ဆမှုလေးတွေကိုစိတ်ခူးနဲ့မြင်အောင်လာအောင်ပုံဖော်ရေးသားထားတာကိုတွေ့ရပါတယ်ဆွေးနွေးသူချွတ်ချွတ်အနေနဲ့ဘလိုရတမျိုးခံစားမိကြောင်းဆရာကြီးရဲ့ဤတဲ့အစချီမှုပုံစံလေးကိုဆွေးနွေးကြည့်ဖို့ဖိတ်ခေါ်ချင်ပါတယ်ဟုတ်ကဲ့ပါရှင်ကျွန်မကတော့ဆရာကြီးရဲ့ရေးသားပုံကိုဖတ်ပြီးတော့ခရုဏာရတကိုရရှိမိခဲ့ပါတယ်။နေထိုင်ရာဒေသနေရာကတူတက်တဲ့မြို့ပြလည်းမဟုတ်သလိုသူရဲ့မိသားစုကလည်းအခြေခံလူအန်းစားတရက်ဖြစ်တာကြောင့်ခရုဏာများစွာသတ်မိပါတယ်။သူရဲ့ငယ်ဘဝအားအပေါင်းဖော်များနဲ့အတူအပူပင်ကင်းကင်းဖြစ်တဲ့ငယ်ပုံကိုတွေ့ထင်မိအောင်လို့ဆရာကြီးကအစာချီရာကိုတွေ့ရပါတယ်။စာဖတ်သူဖို့မြေဝန်ထဲမှာပုံရိပ်အောင်ပေါ်ထွက်လာတဲ့အထီကိုစီစီရေးသားထားတဲ့အတွက်ဒီဆိုင်ရဲ့အစချီပုံကိုကျမဖတ်ပြီးတော့ကျမရဲ့မွေးဖွားရဇာတိကိုအောင်ပြန်တန်းတာမိပါရဲ့ရှင်။ငယ်ဘဝနဲ့ပတ်သက်တဲ့အမတ်တရားမှတ်ညင်ဟောင်းတွေဟာတော်ဦးတယောက်အတွက်ဘလောက်ထိကိုလွန်မှုမှုရှိနိုင်ပါမလဲဆိုရဲမေကွန်ပန်းဝင်လေးကိုကျမရဲ့အတွေးကပါရင်မှာပွင့်လန်းစေခဲ့မိပါရဲ့ရှင်။ဟုတ်ကဲ့ခုလိုမျိုးပပနနနဲ့အမြင်လေးကိုပြပြပေးတာစကားဝိုင်းရဲ့အစမှတည်းဆက်ရှင်တတော်တယ်လို့ပါပဲ။ကျမတို့ရဲ့ငယ်ဘဝလေးတွေကပြန်ပြီးတော့လမ်းဆွေးမိပါသေးတယ်။ဒီနေရာမှာသတိထားမိတာကဝါချဖွဲ့ပုံလေးတွေကရိုရှင်းပြီးတော့ထိရောက်နေပါရဲ့။ဘသူမဆိုနားလည်လွယ်ပြီးတော့စာဖတ်သူအနေနဲ့ပေါ်ပါတဲ့အရာတော်ကိုလည်းခန်းစားမိပါရဲ့။ထပ်မံပြီးတော့ဖတ်ရှုရဲ့အခါမှာစာရင်းနဲ့ပတ်သက်ပြီးအသေးစိတ်ရှင်းပြရတာကိုတွေ့ရပါရဲ့။အဲ့ဒါနဲ့ပတ်သက်ပြီးချမ်းမြေရဲ့အမြင်လေးကိုလည်းသိချင်ပါရဲ့ရှင်။ဘာတူနဲ့စားတဲ့အကြောင်းကျွန်တော်ဆက်ဆက်တွေးကြည့်မိပြီးတော့မတူညီတဲ့အတွင်းနှစ်ခုကိုကျွန်တော်ရဲ့မသိစိတ်တရားနေပြီးတော့ရုပ်တရက်ခန်းစားလိုက်ရပါတယ်။အဲ့ဒီအတွင်းနှစ်ခုရဲ့ပထမတစ်ခုကတော့ကျွန်တော်တို့ရဲ့ဘဝခီးလမ်းမှာရှောင်လန်းမှုအတွက်လမ်းကြောင်းတွေအများကြီးရှိတဲ့နေရာမှာကျွန်တော်တို့ကနာပါတဲ့အရာတွေကိုပဲရင်းနှီးမြှုပ်နှံတင်ပါတယ်။ကျွန်တော်တင်မှုခဲ့တဲ့မြန်မာစာပေတွေကစကားပုံတစ်ခုကတော့လေအစင်းမြင်းတက်ခတ်တဲ့ဆိုပြီးရှိပါတယ်။အဲ့လိုပဲကျွန်တော်တို့ဘဝမှာဘယ်ရာမဆိုစသလေးလာရင်တော့ခတ်မှာပဲဗျ။နောက်ပိုင်းပို့ပြီးလေးလာပို့ပြီးကျွမ်းကျင်လာရင်တော့ဒီအရာလေးတွေကလဲကူလဲကူလာပါလိမ့်မယ်ကျွန်တော်စဉ်းစားမိရဲ့ဒုတိယတစ်ချက်ကတော့ပောက်တူနဲ့စားတဲ့အကြောင်းပါပောက်တူနဲ့စားရဲ့ကိုရှင်းကြည့်မယ်ဆိုလို့ရှိရင်ပောက်တူကကျတော့ရေထဲမှာသွားဖို့အတွက်ပဲသူ့ဘဝသူရင်းနှီးမြှုပ်နှံထားတာပါအဲ့ဒါကြောင့်ပောက်တူကရေထဲမှာဆိုလို့ရှိရင်ချောချောမွေ့လွယ်လွယ်ကူကူနဲ့လွယ်ရခီးကိုသွားနိုင်ပါတယ်ပောက်တူနဲ့စဉ်းကျင်ပါအရာကတော့စားတယ်ပါစားတဲ့ကကျတော့သူ့ဘဝသူစားချက်ဖို့အတွက်ပဲတိစောက်ထားတာဖြစ်တဲ့အတွက်သူဒီအလုံးမှာပဲကျွမ်းကျင်မှာပါဒီပေါ်သွားတဲ့နေရာမှာတော့သူကျွမ်းကျင်မှာမဟုတ်ပါဘူးကျွန်တော်ပြောချင်တဲ့ဒီအကြောင်းအနေရက်ကိုအတူချုံပြောရရင်မိတ်ဆွေတွေရဲ့ဘဝကိုအကောင်းဆုံးတည်ဆောက်ပါရင်းနှီးမြှုပ်နှံပါနောက်ဆုံးမှအောင်မြင်မှုရပါလိမ့်မယ်ဘဝကြီးလမ်းကြောင်းဟိုလမ်းကူးပြောင်းလိုက်ဒီလမ်းကူးပြောင်းလိုက်မလုပ်စီချင်ပါဘူးဘာကြောင့်လဲဆိုရင်ကျွန်တော်တို့ရဲ့အသက်တွေကတဖြည်းဖြည်းကြီးပြင်းလာနေတဲ့အတွက်ကြောင့်ဖြစ်ပါတယ်ဟုတ်ကဲ့ပါချမ်းမြေရဲ့ဘောက်တူနဲ့စားတဲ့ကိုနားရှင်ပြီးပြောသွားတာလေးကိုတော်တော်လေးတော့သဘောချမိပါတယ်ဒါတဖြစ်ကျမတို့လူငယ်တွေမှာတွေ့ရတဲ့လိုအပ်ချက်လေးတစ်ခုပါပဲအနာဂတ်လမ်းကြောင်းရေရာနဲ့လမ်းလျှောက်သွားနိုင်ဖို့ရတဲ့ကိုယ်နဲ့လိုက်ဖက်ပြီးကိုက်ညီမဲ့ပညာတစ်ခုပေါ်မှာဒီဇိုင်းမမတ်နဲ့နောင်တကင်ကင်စူးစမ်းသွားနိုင်ဖို့ကအရေးကြီးပါတယ်ဆုံးဖြတ်ချက်ခိုင်မာမှုကလည်းသိက္ခာအရေးပါပါတယ်နောက်ပိုင်းမှာတွေ့ရတဲ့ဆရာကြီးရဲ့ခက်ခက်ခဲခဲနဲ့စားတဲ့စီရတဲ့အတွေ့အကြုံလေးကိုစာဖတ်သူခရုဏာတက်လာတဲ့အထိရေးသားနိုင်တာကိုတော့အင်မတန်မှသိစားမိပါတယ်ဒီပိုင်းကိုတော့တငယ်ချင်းတိမ်ရွာကိုဆွေးနွေးပေးစီချင်ပါတယ်ဟုတ်ကဲ့ရှင်ဒီနေရာမှာတော့စားတဲ့စီရပုံမှာပြင်မရှိလာကြောင်းဒီဖို့တာတာပုံကိုချစ်ချင်ရဖြစ်ဆရာကြီးတက္ကသိုလ်ဝင်မကစားတဲ့ကိုတရှိအသွင်ဒီဇိုင်းရေးဖွဲ့ထားတာကိုလည်းတွေ့ရပါတယ်စားတဲ့စီရဒီမှာပြင်မရှိလာရဲ့အစင်းလက်ခတ်အတလက်ခတ်တဲ့
ဆရာကိုပညာများပြီးခရူးပြုရခမှာဆရာမမဝင်နေတယ်။သူကဲ့သို့ပဲကျမတို့ဒီအသက်ရှင်နေသမျှကာလပတ်လုံးလောကဒဏ်ရဲ့ရိုက်ခတ်မှုတွေကိုရဲဝင့်စွာရင်ဆိုင်ပြီးတကြက်ခန်းနိုင်မှာပန်းနိုင်ကိုရောက်နိုင်ပါမယ်။ဘဝအောင်မြင်ခီလန်းကြောင့်ကိုလျှောက်တဲ့အချိန်မှာအခက်အခဲများစွာနဲ့ကြုံတွေ့ရမှဖြစ်တဲ့အတွက်တစ်ခါကြောင့်ရုံနာနဲ့လဲကြမတော်မိပါစေနဲ့။ပြန်ထပါရုံကန်လုံးရှာပါမိမိဆိုင်ရာတတ်တန်ရာဝါဒနာပါရာကိုအပေါ်ရဲ့ကြည့်ယူများဖြင့်မဟုတ်ပဲစိတ်တစ်နှလုံးသွင်းပြီးတည်တည်စကြာပြောင်းမှန်းနဲ့ချောင်းလိုက်ရပါမယ်။ကျမတို့ဒီအောင်မြင်မှုဘဏ်၌အတွက်ခက်ခဲခဲကြိုးစားနေရတဲ့အချိန်ကျမတို့နဲ့တတ်တူရတူများကလည်းအောင်မြင်မှုဘဏ်၌ကိုလက်ကူချုံမြင့်စွာရောက်နေတဲ့အခါဒါသည်ဘဝပင်းချင်းနေကြောင့်သာကြိုးစားရမှုချင်းမတူကြပေမယ့်ကျမတို့ဒီမနာလိုဝီတို့စိတ်မရှိပဲသူတို့အတွက်အပိအောင်မြတ်ကဝန်တာပီတီဖြစ်ကြပါမယ်။ကဘာဝရှိလူတိုင်းဒီတစ်ခုကိုလိုချင်ရင်တစ်ခုကိုပေးဆက်ကြမှာမလဲမသေးပါပဲ။ထို့ကြောင့်ကျမတို့ကမိမိဝါသနာပါရကိုရှောင်လန်းချိန်မှာလေမိဘတငယ်ချင်းစီမျိုးအတိုင်းဝါနိဒယာဇတိတို့ကိုစုခွန်ရေးဝါသနာပါရကိုရှောင်လန်းကြရမှာပဲဖြစ်ပါရဲ့ရှင်။ဟုတ်ပါရဲ့ရှင်။စားတွေကိုစူးစားပန်းစားနဲ့ဇီးရပုံကိုဖတ်ရှုပြီးနင်းထဲမှာတော့မှခက်ခဲလေးပင်မှုကိုခံစားမိပါရဲ့။ဒီစာပတ်ရဲ့ညီကုန်းဝါကြလေးမှာဆိုရင်ဘယ်ညာမျှ၍ထင်းရနိုင်ပါမှာဝဲကလဲကရင်းကရီမန်းရတရိပ်၍တဖြည်းဖြည်း꿰၍စောင်း၍ရောက်တယ်လို့ဆိုရပါတယ်။တော်တော်လေးကိုဟန်ချက်ညီညီသွားရတာတော့မှဖြည်းဖြည်းချင်းမှသာလျှင်လိုရာခရီးကိုရောက်သွားတဲ့သဘောကိုမြင်ရပါတယ်။ဆရာကြီးရဲ့ဖြစ်စဉ်တရုတ်ခေါ်ရေးတာနိုင်စွမ်းကိုလည်းတိတိတတ်တတ်မြင်လိုက်ရပါတယ်။ငယ်ဘဝရဲ့ခက်ခဲပင်ပန်းလာပြီးမဲ့စိတ်ဝင်စားဖို့အင်မတန်ကောင်းတဲ့ဖြစ်ရလေးကိုအစဉ်စဉ်ဖော်ကျူးရေးသားရတာနာကိုဇာဖတ်သူပရိသတ်တယောက်အနေနဲ့အားရမိပါတယ်ရှင်။ဆက်လက်ပြီးတော့မှဒုက္ခအနေနဲ့ငယ်ဘဝနဲ့လူကြီးဘဝရဲ့စားတွေကိုအမတ်ရလောက်စီပြီးအာအိမ်ဖြစ်ပေါ်စေတဲ့အပိုင်းလေးနဲ့ပတ်သက်ပြီးဆွေးနွေးပြဖို့ဖိတ်ခေါ်ပါရစေရှင်။ဟုတ်ကဲ့ပါ။စားတွေရတာဆန္ဒမှာဇာကြီးတက်သွဝင်းမွန်ကလူဆိုတာဟာလူမောင်လူတယ်ဝင်နေရတဲ့အတွက်ကြောင့်လူကိစ္စတွေကိုရှောင်ရင်းများဘူး။လူမှုရေးကိစ္စတွေကိုအစဉ်ပြေအောင်ဆောင်ရွက်ကြရတယ်။အဲ့လိုအစဉ်ပြေအောင်ဆောင်ရွက်နေတဲ့အချိန်မှာကိုယ့်ရဲ့ရည်မှန်းချက်ကိုကြွကြွမွန်မွန်ဖျက်ဖျက်တန်းရအောင်စောင့်နေစူးစမ်းကြရတယ်။ဒါပေမဲ့ကိုကစူးစမ်းနေရတာနဲ့တချို့သောသူတွေကသူတို့လိုရည်မှန်းချက်ကိုပေါက်ထုတ်စီသည်လိုလွယ်ကူကူနဲ့တဲတော့တဲတာရောက်သွားကြတယ်။အဲ့လိုအချိန်မျိုးမှာကိုယ့်ကိုယ်စိတ်အားငယ်ခြင်း၊အားလျော့ခြင်း၊စောင့်နေခြင်းတွေဖြစ်ပေါ်လာကြတယ်။ကိုယ့်ရဲ့ဘဝဟာပေါက်ထုတ်စီသည်လိုလွယ်ကူမဖြစ်ပဲစားတဲ့စီသည်လိုမျိုးခက်ခဲနေမယ်ဆိုရင်အဲ့ဒီစားလေးကိုပျော်ကြီးစီနေအောင်ဘဝရည်စီကြောင်းအတိုင်းကိုရီမန်းရကိုကျူးကျူးစားနေဆက်သွားနေဖို့လိုပါတယ်နော်။စားရရသားစားတဲ့ကိုဖတ်ပြီးတဲ့နောက်မှာတော့ကျွန်တော်တို့အတွင်းမြင့်တီတွေ၊ဘွားတီမြင့်တွေ၊ခွန်အားတီတွေကိုလည်းရရှိစေပါတယ်။ကိုရဲ့ရီမန်းရကိုကျူးစားနေတဲ့အချိန်မှာကိုကိုအခြားသူတွေနဲ့မနှိုင်းယှဉ်ဖို့ကိုရဲ့ကြည်ကျန်တဲ့ကိုပန်းကိုရှောင်လန်းနိုင်ဖို့ဇယ်ရှိနေအောင်ရှော့ပဲကျူးစားနိုင်အောင်ဆရာကြီးတက္ကသိုလ်ဝင်းမွန်ရဲ့ရူရှင်တဲ့အရေးသားတွေကြောင့်ပဲဖြစ်ပါတယ်။ဒီနေ့ရဲ့ဒုတိယခေါင်းစဉ်တစ်ခုဖြစ်တဲ့ဆရာအောင်သိန်းရေးသားတော့ချွတ်ကုန်းနဲ့ကုံရင်သူဆိုရယတစာရန်လေးအထည်ကိုရောက်ရှိလာပါပြီ။ဒီစာရန်လေးကိုကျွန်မတကယ်ကိုသဘောကျမိပါတယ်။ချွတ်ကုန်းဆိုရယ်ကောင်လေးကိုအမိပြုပြီးတော့အနုပညာခံစားမှုယတအကြောင်းကိုရေးသားတာတွေ့ရပြီးဖတ်ရသူဖို့စမ်းသစ်တဲ့အတွင်းမြင်လေးတွေပေးနိုင်မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ချမ်းမြေကိုဆွံ့ပြေးဖို့ဖိတ်ခေါ်ချင်ပါတယ်ရှင်။ဆရာအောင်သိန်းရေးထားတဲ့ချိုတကူနဲ့ကိုရင်မတူရတာဆိုင်ရနေကချိုတကူလို့ခေါ်တဲ့ကလာလေးတယောက်ရှိပါသူအသက်13နှစ်မှာပဲဒုတိယကမ္ဘာစစ်ကြီးစတင်ဖြစ်ပွားခဲ့ပါတယ်သူရဲ့ဖခင်ကတော့ဆိုပြညက်ဆရာတယောက်ဖြစ်ပြီးတော့ဒီအသက်မွေးဝမ်းကြောင်းနဲ့ပဲသူတို့မိသားစုရည်တည်နေတိုင်းကြပါတယ်ချိုတကူရဲ့အဖေမိဟာသူ့အပြင်အကိုနဲ့အမ2ယောက်ထက်ရှိပါတယ်စုစုပေါင်းမိသားစု9ယောက်ပေါ့ချိုတကူတို့မိသားစုဟာအိန္ဒိယလူမျိုးတွေဖြစ်ကြတဲ့အတွက်အိန္ဒုဘာသာကိုကိုးဝယ်ကြပါတယ်သူတို့ဒုတိယကမ္ဘာစစ်ဖြစ်တော့အိန္ဒိယကိုပြန်မို့တော့အကြောင်းဖန်လာခဲ့ပါတယ်။အိန္ဒိယအောင်ရောက်ဖို့အတွက်မြန်မာနိုင်ငံရဲ့အထက်ပိုင်းကနေတင်သွားရမှာပါ။သူတို့လိုက်ပါတော့တင်မောကတော့နောက်ဆုံးတင်မောဖြစ်ပြီးတော့တင်မောဆိုက်ကတ်တဲ့အခါမှာသူတို့တားဖတ်တော့မြို့ပေါ်တက်ပြီးလိုအပ်တဲ့စားစာတွေတောင်းယူနေချိန်မှာပဲတင်မောကအော်အော်ဆွဲပြီးတော့အရေးတကြီးထွက်ခွာတောက်ခဲ့ပါတယ်။ဘာကြောင့်လဲဆိုရင်တင်မောကဆင်းမိတ်ကြောင့်အရေးတကြီးထွက်ခွာတောက်ရတာပါ။ချိုတကူမိခင်နဲ့ချိုတကူညီမဖြစ်သူတို့ကတင်မောပေါ်ပတ်သွားကြပြီးတော့ချိုတကူတို့ဒါအဖ3ယောက်ကတော့ကမ်းပေါ်မှာပဲကျန်ခဲ့ပါတယ်။သူတို့ကဝမ်းရည်အတွက်မြန်မာပြည်မှာကြံတဲ့အိန္ဒိယတပ်တွေကတသက်ဝင်တော်တော်ပြီးတော့စပင်းညှက်ပြီးတော့စီးပွားချခဲ့ရပါတယ်။တနေ့တော့ဝမ်းရောကတမီဖြစ်ပွားတဲ့အခါမှာတော့ချိုတကူဖခင်နဲ့အကိုဖြစ်သူတို့ကရှင်းစင်နောက်ဆင့်ဆုံးပါသွားခဲ့ကြပါတယ်။ကျွန်တော်အခုတော့ဆာဝိုင်းဖတ်ပြီးရတဲ့အသွေးလေးပြောပြချင်ပါတယ်။ကျွန်တော်တို့ရဲ့ဘဝမှာလည်းမထင်မထားတဲ့ဘေးရနယ်ဘေးဒုက္ခတွေကရုပ်တရက်ဖြစ်ပွားလာနိုင်ပါတယ်။ဒ
ဒီຢာတွေကိုကျွန်တော်တို့အနေနဲ့တားဆီးလို့မရနိုင်ပါဘူး။အားကြောင့်မို့ကျွန်တော်တို့ကကြိုတင်ပြင်ဆင်ချိန်မရရင်တောင်မှအတိအကျမဲ့ကျွန်တော်တို့စိတ်ကိုပြင်ဆင်တင်ပါတယ်။အဲ့ဒါမှပဲကျွန်တော်တို့ရဲ့ကျန်းရှိရဲ့တောက်ပတဲ့အနာဂတ်တွေစီကို86လမ်းနိုင်မှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။ချမ်းမီပြောသားသလိုပါပဲ။ချူတကူရဲ့ဘဝလေးကရုပ်ရှင်ကြည့်ရသလိုပဲနေအမြင့်အတကြလေးနဲ့သွားတာပါပဲ။ပထမထားတဲ့ကံကြမ္မာမျိုးကြုံလာတဲ့အခါမှာလေယူရရင်ရသလိုပဲဘဝဆက်ဆီရလူကြလိုက်ရွရပါတယ်။ဒီနေရာမှာတော့စိုးရင်ပူပန်မှုနဲ့အတူဘဝကိုဆက်လက်ရှင်သန်ရတဲ့သဘောလေးကိုမြင်ရပါတယ်။ခက်ခဲရဆိုပေမဲ့လည်းချူတကူတယောက်တည်းကြံငယ်ပုံကိုဖခင်နဲ့အကိုတို့ဒီရှင်းစင်နောက်စင်ကိစ္စချောသွားသည်လို့တွယ်ဝရေးထားတာကဂယုဏရတ္တဖြင့်ဟတရတ္တကိုပါပေါင်းထည့်ရတာကိုတွေ့နိုင်ပါတယ်။ဟုတ်ကဲ့ပါ။ဆက်လက်ပြီးတော့နောက်တစ်ပိုင်းကိုတော့တိန်လွာကဆွေးနွေးပြမှာဖြစ်ပါတယ်။ CIA ဥအောင်တင်ရဲ့အရေးတားရာချူတကူတီပြပြနေတဲ့သူဖြစ်ပြီးတော့အီယမလောကရန်ကြီးကိုတွေ့ကြုံခစားနေရပါမယ်လေ။ခစားသည်လို့သူမသိ။မသိတော့သူမတွေ့။မတွေ့တော့သူမစင်ချင်း။မစင်ချင်းတဲ့အတွက်ကြောင့်လောကရန်ကိုဘာလဲဆိုတာသူမမြင်တော့ဘူး။အမြဲလူလိုစဉ်းကျင်တဲ့သူမဟုတ်တဲ့အတွက်ပြည့်ရှင်စွာဘဝကိုဖြစ်တဲ့နဲ့ဖျားပွဲပြပွဲရှင်မဏီမှလည်းသူအမြဲပါတယ်ရွှေရှင်ကြီးလည်းသူကြည့်ရဲ့ဒီနေ့မှာတော့ခုံရင်မတူစကားကိုသူတို့ကြည့်ရဲ့ချင်းတိတိဆဆိုင်သူအိမ်ကြီးချင်းမိမကြီးနဲ့တခုံနဲ့ထိုင်မိရဲ့မိမကြီးများကဇနန်းလေးကတရုတ်ဆောင်ရဲ့ဘဝစကြောင်းကိုကြည့်ပြီးတနားလို့ရမျက်ရည်မစင်နဲ့အောင်မျက်ရည်မူများရွာနေရဲ့ချင်းချူတကူကလည်းသူဆက်ဆောင်ကိုကြည့်ပြီးတနာမျက်ရည်ဝင်နေသည်မှာချူတကူတည်းသူရဲ့ဘဝအစဉ်မှန်ကိုတနာမှန်မသိအမျိုးသမီးကြီးများကလည်းဘေးကချူတကူရဲ့ဘဝစကြောင်းကိုသိတော့လဲပိကဘဝဇလန်းကိုသာတနာမျက်ရည်ကြာနေပြီဆရာကြီးဦးအောင်သည်ရဲ့အရေးဖွဲ့များသည်လူတိုင်းမှပြည်လိပြထားရှိသောအစဉ်မျိုးကိုသိမြင်ရေးရေးဖွဲ့ထားခြင်းဖြစ်ကြောင်းကိုလည်းသိရပါတယ်ရှင်လူတိုင်းသည်အစစ်တအတူကိုပို၍မမောတမိုးထားကြသည်ကိုဗီကလူတယောက်ရဲ့ဝန်내ဆရာဘဝစကြောင်းအစစ်ကိုသိနေပြီမဲ့လေထိုဝန်내ဆရာဘဝစကြောင်းသည်ပိတ်ကားဘဝဘဝစကြောင်းအတူကိုလမ်းမို့နိုင်ပြီလူတိုင်းကအများသောအဖြစ်ဘလိုပဲဝန်내ဆရာဘဝစကြောင်းကိုသိနေပြီမဲ့လေမိမိကိုယ်တိုင်းမခံစားမှုလည်းရင်ထိုကစားချက်ကိုမသိနိုင်ပါဘူးအီဒီကလည်းလူတိုင်းမသိစိတ်တွင်ကင်းရောက်နေသောအရာတစ်ခုပဲဖြစ်ပါရှင်တိန်လွှဲရဲ့ဆွေးနွေးပုံအရဆိုရင်တော့တွေးစရာလေးတွေနဲ့မိကုံးထုတ်စရာလေးတွေကတော့ရှိလာပါပြီ။ချူတူကဘဝရဲ့ခက်ခဲပင်ပန်းမှုတွေကိုသူ့မှာပင်ပန်းရမှန်ဝမ်းနည်းရမှန်မသိပေမဲ့အနုပညာရဲ့လည်စားမှုအောက်မှာမျောပါသွားတာပဲဖြစ်ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ဒုက္ခရဲ့အမြင်လေးကိုလည်းသိချင်ပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်တို့လူသားတွေဟာဆိုရင်ဘာဖြစ်လို့အစစ်တဲ့အတုကိုတံပိုးထားကြတာလဲဆိုတော့အတုကိုလူသားတွေကပုံမစားချင်းအောင်ချက်တွေထားပြီးအနုပညာနဲ့ရုံတော့ဖော်ပြထားတဲ့အတွက်ကြောင့်အတုကိုပုံမနေသေးကြလဲညံ့လို့ကြတာပေါ့ချူတကူကဆိုရင်လည်းသူဖြစ်ပြတဲ့ပိတ်ကားပေါ်ကဖြစ်ပြဖို့ပိုပြီးကူးနာတဲ့မိတာဟာအနုပညာရဲ့ဆွဲဆောင်မှုစားဆောင်မှုကြောင့်လို့ကျွန်တော်ထင်မြင်မိပါတယ်ကျွန်တော်တို့ကအဖြစ်ပြတစ်ခုကိုကြော်ယူထားပြီးရေးထားတဲ့ဝတ္ထုတစ်ခုကိုဖမ်းမိတဲ့အခါမျိုးဒါမှမဟုတ်ရုပ်ရှင်တစ်ခုကိုကြည့်မိတဲ့အခိတ်အမျိုးမှာဆိုရင်အတုမှန်သိပေမဲ့လည်းအတုဆိုတဲ့အရာကွာကြပြီးတော့အဲ့ဒီတူရဲ့နောက်ခွေကအနုပညာရဲ့လာပမှုကိုခံစားမိလိုက်တာကြောင့်အစစ်တပ်ပေါ်ပြီးတော့သဘောကျနေချင်မိတာလို့ထင်မြင်မိပါတယ်နောက်ဆုံးကားစင်ဒီတစ်ခုဖြစ်တဲ့အမဲ့တဝန်းဝဲတတီရတစာရန်လေးကိုဆွေးနွေးမဲ့အချိန်ရောက်လာပါပြီဒီစာရန်လေးကိုဆရာမမင်းဖွေးကရေးသားထားပြီးတော့ချိရတဲ့မိခင်ရဲ့ဘဝအကြောင်းအရာလေးကိုချစ်စဖွဲ့ပီတိဖြစ်စရာဖွဲ့ရေးဖွဲ့ထားပါတယ်ရေးသားပုံလေးကအပြင်မှာသူချိရတဲ့အမိအကြောင်းကိုအားရပါရပြောပြနေတယ်လို့အသက်ဝင်လာပြီးတော့ဖရသူဖို့ကြည်နူးနဲ့တက်စီပါရယ်ပထမပိုင်းကိုတော့ချူချူကိုအစာချီဆွေးနွေးဖို့ဖိတ်ခေါ်ပါရယ်ရှင်ဆီယမမက်နင်းဖွေးရဲ့အမိကအသက်84နှစ်လောက်ထိတောင်ကျန်းမာရေးဒေါက်တာမီဆိုတော့ကျမတွေးမိရယ်သူမရဲ့မျိုးဗီဇာကြောင့်လားပေါ့ဒါနဲ့ကျမလိလာကြည့်ခဲ့တယ်အဲ့ဒီတော့ကျမဘာတွေ့လဲဆိုတော့ Humanity Protection ကတကြီးရွယ်ဦးတိုင်းကထောက်လုံမှုရောက်ကြလာတတ်တယ်ဒါပေမဲ့သူမရဲ့အသက်ရွယ်မှာတော့ Humanity ထောက်လုံမှုကများများဆဆမရောက်ကြသေးဘူးဆိုတော့ကျမသိခဲ့ရယ်Humanity ဆိုတာဘာလဲဆိုရင်အဲ့ဒီတက်တွေများပြီဆိုရင်ကျမတို့မှာမျက်လုံးတွေကနှက်တယ်စပင်းတွေကနှက်တယ်အဲ့လိုမျိုးပေါ့ဒါမှမဟုတ်အဲ့ဒီထုတ်လုပ်မှုကရောကြပါပြီဆိုရင်ကျမတို့ကစပင်းတွေကမိခွန်းအောင်ဘက်ကိုတန်းလာမယ်ပေါ့အဲ့လိုပုံစံမျိုးအဲ့ဒါကြောင့်မလို့သူ့မှာက Humanity ထုတ်လုပ်မှုကမရောကြရတဲ့အတွက်သူ့ရဲ့စပင်းတွေကကျိုးစုကျဲတယ်ပဲဖြူပြီးတော့နှမောင်နေသေးတာပေါ့အာဟာရတင့်တင့်အောင်စားရတဲ့သူတယောက်တည်းမျက်စိမမုံသေးပဲအားကောင်းတာလည်းမထူးဆန်းပါဘူးချီလဲချီကျူးပါတယ်ပုံမှန်တကြီးရွယ်လို့ဆိုရင်အဲ့ဒီအချိန်မှာစာကောက်ကောက်မဖတ်နိုင်တော့ဘူးပေါ့ဒါပေမဲ့သူကတွားပုံမှန်မတိုက်ဘူးလို့ကျမယူဆတယ်ဒါကြောင့်မဲအန်ကတ်လုတ်ခဲ့ရတာပေါ့
ငယ်စဉ်ကလေးကဖလိုရိုက်ပါရဲ့သွားတိုက်စီးနဲ့တနေ့နှစ်ကြိမ်တိုက်တင်ပါရဲ့ဒါမှအသက်ကြီးလာရင်ကျမတို့ရဲ့သွားများကဆုံးရှုံးတာကိုပို့ပြီးတော့ကာကွယ်နိုင်မှာဖြစ်ပါတယ်လို့ပြောချင်ပါတယ်ရှင်ချစ်ချစ်ပြမှာပဲကျမလည်းတွေ့မိရဲ့အရင်တုန်းကလူကြီးတွေကကျမကြီးလည်းစားကြပြီးတော့အဟာရမြင့်မြတ်တာနဲ့စုံလျာစားတောက်နေထိုင်ကြတာမျိုးတွေ့ရပါတယ်ကျမတို့ပေါ်ရနေမိတဲ့တစ်ခုကတော့သွားကျမကြီးပါပဲတကြွနဲ့ဆရာဝန်တွေပြောပုံရတော့လူတယောက်က6လတစ်ချိန်သွားစေးကမှပြတ်သားပြီးတော့စစ်စစ်တင်ပါတယ်ဒါမှသာလျှင်ကျမတို့တက်ရွယ်တစ်ခုရလာတဲ့အထိခိုင်မာတဲ့သွားတွေကိုပိုင်ဆိုင်နိုင်မှာပါဒီစားရမ်းထဲမှာအမိဖြစ်သူကတော့ချုံပြီးပြောရင်ကျမကြီးကောင်းမွန်ပြီးတွာလာလောက်ရှာနေစေပဲဖြစ်ပါတယ်။နောက်တစ်ပိုင်းမှာတော့ချမ်းမြေကဆွေးနွေးပြီးမှဖြစ်ပါတယ်ရှင်။ကျွန်တော်အသက်ရတခုရောက်လာတဲ့အချိန်ကြရင်လည်းကျွန်တော်ရဲ့မိဘတွေအသက်ရအုံမင်းလာကြမှာပါ။မိဘတွေတက်ကြီးလာတဲ့အခါမှာလည်းချုံရင်းချက်တွေအားနည်းချက်တွေရှိလာမှာပါ။ဒါကိုကျွန်တော်တို့ကနားလည်ပေးပြီးတော့အစိတ်မရှိတဲ့အပြုမူတွေမလုပ်တင်ပါဘူး။ကျွန်တော်ငယ်တဲ့အချိန်ကမိဘတွေကယူဆိုင်မှုတွေချစ်ခြင်းမေတ္တာတွေကိုပြန်ပြီးတော့အမှတ်ရတင်ပါတယ်။အဲကြောင့်မိဘတွေကကျွန်တော်တို့အဆုံးမမှုတွေစုဆုံးမမှုတွေကကျွန်တော်တို့မချစ်လို့မဟုတ်ပဲကျွန်တော်တို့ကိုစိုးရိမ်လို့ပဲဖြစ်ပါတယ်ကျွန်တော်တို့မိဘတွေကိုစိတ်ချမ်းသာအောင်ထားပြီးတင်ပါတယ်ဒါမှလည်းကျွန်တော်မိဘတွေလည်းကိုစိတ်ချမ်းသာကိုကျွန်မရှိပြီးတော့လူလောက်ကမှနေပြမှာဖြစ်ပါတယ်ကျွန်တော်ရဲ့ဆွေးနွေးချက်အဆုံးတက်အနေနဲ့မိစေတို့လည်းမွေးရကျွနေတဲ့ဒါကောင်းတမီကောင်းနေဖြစ်ကြဖို့ဆုတောင်းပေးလိုက်ပါတယ်ဟုတ်ပါတယ်အတရေကြီးလာပြီဆိုရင်တော့တာသမီများစုကမိဘတွေကိုလူလူထွေထွေဆက်ဆံမလို့အပ်လာပါပြီ။ထွေထွေဖြစ်ဆိတ်ရှင်မှုပါ။စာပိုက်ထဲမှာဆိုရင်တော့ဆီယမမင်းဖွေးရဲ့အမေဖြစ်သူက80ရွယ်လောက်ကစပြီးနားလေးလာတာဖြစ်တဲ့အတွက်ကြောင့်မလို့သူနဲ့ဆက်တွေ့ဖို့ရအတွက်ကလေးတွေဖို့ဆိတ်ရှင်ဖို့လိုအပ်ပါတယ်။အမေရီကတော့တည့်ရတိုင်းမှာပဲရေမိုးချိုးတနခါမလိမ့်မဲနေကုန်းမနေတတ်တာပါ။ကျမမိလည်းလိုပါပဲ။ကျမတို့လူငယ်တွေထပ်ပို့ပြီးတော့တည့်ရကျော်ရှင်နေတာကိုအမြဲတွေ့ရတတ်ပါတယ်။ဒီပိုင်းမှာတော့မင်းကလေးတွေရဲ့တက်ရွယ်ကြီးပြီမဲ့လာပိုင်နှစ်သက်မှုရွေးကြမသွားတာကိုလည်းမြင်ရမှာပါထပ်မံပြီးတော့တငယ်ချင်းတိမ်တော်ကိုဆွေးနွေးဖို့ဖိတ်ခေါ်ပါတယ်ရှင်ဆရာမကြီးမဏိဖွေရဲ့အရေးသားရအမိဖြစ်သူသည်ရာသီဥတွင်လာရောက်ညီတွေ့သောအစာအစာအဝတ်ထည်များကိုစားသုံးလို့ရှိတဲ့ဝတ်ဆင်လေးရှိပါတယ်ရှင်ဒီရသစားတဲ့အရာအမိဖြစ်သူကဒီနေ့ကိုငါးချိန်လောက်စားရဲဆိုတော့ကျမအနေနဲ့တော်တော်အဟောတော်မိပါတယ်ဒါပေမဲ့ငါချင်းဆိုတာကတမင်ကြီးပဲမဟုတ်ပါဘူးရှင်။မနစ်စာအဖြစ်နဲ့ညီမအစားအစာတွေကိုစားပြီးနေ့လယ်နေ့ညဘက်အိတ်ခန်ဒီမှာဆိုရင်မုတ်ကော်ဖီကွီကာရုကိုစားတော့ပါရဲ့ရှင်။ဒီနေ့မှတမင်နှစ်ချိန်ပဲစားတာပါ။ဒီနေ့အချိန်မှမုတ်ပဲသရေစာတွေကိုစားတာပါဖြစ်ပါရဲ့ရှင်။အမှန်ဆိုရင်တော့အသက်ရလာပြီဆိုရင်အဲ့လိုငါချင်းတန်းအောင်စားတင်ပါရဲ့။အသားကြီးပဲစားတာမဟုတ်ပဲအသားငါအသေးရွက်တို့ကိုညညမြတ်တော်စွာစားဖို့လည်းလိုအပ်ပါရဲ့ရှင်။ဒီလိုစားမှသာကျန်းမာကြခန်စိတ်ကြီးလေးနဲ့ဆံပြီးတော့လူငယ်လေးတစ်ယောက်လိုပင်လှူချတော်လာနိုင်မှာဖြစ်ပါရဲ့ရှင်။ကျန်းမာခြင်းသည်လက်တပါဆိုရဲ့အတိုင်းအမြဲကျန်းမာနေနေရင်တာရင်နိုင်ရေရွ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 များမှလည်းပုံဝင်စင်နေနိုင်တဲ့အပြင်ဖျားဖို့များလည်းတွားလို့ရဘာသာရေးတသနာရေးများကိုလည်းစိတ်ချမြင့်စွာလက်နဲ့ခြေသုံးနိုင်မှာဖြစ်ပါရဲ့ရှင်။တကယ်တော့အသက်ရေကအဓိကမကြပါဘူးစိတ်တက်နေကျန်းမာစွာနေနိုင်မှုပဲလိုအပ်ပါတယ်ခန္ဓာကိုယ်ကကျန်းမာပြီးစိတ်တက်မခိုင်မရင်လည်းဘာမှမလုပ်နိုင်တော့ပဲကျန်းမာရေးပါပို့ပြီးအဓိကနိုင်ပါတယ်ရှင်စိတ်တက်ချက်ခိုင်နေပြီးတော့ကိုယ်မကျန်းမာရင်လည်းဘာမှမထူပါဘူးရှင်အချိန်ကြာလာတဲ့အမျှစိတ်တက်တွေပါကျလာမှာပဲဖြစ်ပါတယ်ရှင်မှန်ပါတယ်ရှင်ခန္ဓာကိုယ်ကျန်းမာရေးနဲ့စိတ်ကျန်းမာရေးကတရားပေါက်ဆက်ဆက်နေတာဖြစ်ပါတယ်။နောက်ပြီးကျမအောင်မိတာတကူကအသက်ရွယ်ရလာတော့မှပဲကရင်ပြက်ပြီးအစားနဲ့တာမျိုးမရှိဘဲနဲ့အာဟာရစုံစုံလင်လင်စားနိုင်တာကိုပါပဲ။ဒီလိုအခြေအနေမျိုးကယောဂဝင်မှုခက်ခဲပါရဲ့။အစားများများစားနေကြသူဖြစ်လို့ကိုယ်ခံအားကလည်းမြင့်နေမှာပါ။ဒါကြောင့်မယ့်အများထက်ကျန်းမာရေးပိုကောင်းမွန်နေတာလို့ထင်ပါရဲ့။ဒါအပြင်စိတ်တက်ခိုင်မာမှုကိုလည်းမေ့ထားလို့မရပါဘူး။ကောင်းမွန်တဲ့ကျန်းမာရေးနဲ့အတူခိုင်မာတဲ့ခံယူချက်မျိုးနဲ့ရဲရဲဝံ့ဝံ့အသက်ရှင်တန်တာဟာတိတ်ကိုချီးကျူးစရာပါပဲ။လူချင်းခွာရဲစိတ်တက်ကြောင့်ဖြစ်တယ်ဆိုတဲ့စကားကိုပဲသုံးအောင်ပါပါ။ကျမတို့ဗုဒ္ဓဘာသာအရဆိုလို့ရှိရင်တော့ပုသူထူးတယ်လို့လည်းပြောလို့ရပါတယ်။ဒီထဲကမနှင်းဖွေးရဲ့အမေလိုပဲကျမချင်းနဲ့ဆိုရင်တော့စိတ်တက်ခိုင်ခိုင်မာမာနဲ့မိမိကိုယ်ကိုဂရုစိုက်ရှင်သန်ဖို့ပါပဲ။ဒါဆိုရင်တော့နောက်ထပ်ဆွေးနွေးဖို့အတွက်ဒုက္ခကိုဖိတ်ခေါ်ချင်ပါတယ်။ဟုတ်ကဲ့ပါ။နောက်ဆုံးဖြစ်တဲ့ဒီရသဆန္ဒမှာတော့အမေနဲ့တမီကြာဆက်ဆံရာဂျီနူးစရာကောင်းလာတာပေါ့။ဆိုင်ရတူရမေယာဆိုရင်အတော်လေးကိုဆက်အားထဲတန်းသူတယောက်ဖြစ်တာကိုတွေ့ရတယ်။ပြီးတော့ငါ့ကိုလူမာကြီးလို့ဆက်ဆံတာကိုငါမကြိုက်ဘူးဆိုတာဟာသူ့ကိုမနာမကျန်းဖြစ်နေတဲ့လူကြီးတယောက်လို့မဆက်ဆံခိုင်းသူချင်းဘူး။သူကပုံမှန်လူကိုယ့်အကူကိုနေတဲ့သူတယောက်ပဲဖြစ်တယ်။ဒီဇာတ်မှာတိတ်ဆန့်လာတဲ့တကူက
ကျွန်တော်အဖေါ်ဟာဆိုရင်လည်းသူ့ကိုလူမှကြည့်လို့စစ်စစ်ကောင်ကိုသူလောကမကြိုက်ဘူးသူ့ကိုသူအားကိုးနိုင်တယ်ဘာမဆိုလောနေတယ်ဆိုတဲ့စိတ်ထားလေးပဲဖြစ်ပါတယ်ပြီးတော့ဆရာမမနင်းဖွေရဲ့အရေးသားဟာဆိုရင်လည်းအတော်လေးကိုရှင်းလင်းပြီးတော့အတီမှာမြင်တွေ့နေရတယ်လို့မျိုးစဖတ်သူရဲ့စိတ်ထဲအထီကိုရအောင်ရေးသားနေတာဟာအတော်လေးကိုချီးကျူးစရာကောင်းလာပါတယ်ကျမတို့ရဲ့ဘဝအားစေးလို့အမိရတဲ့စကားဝိုင်းလေးကတော့ဒီမှာတင်ပြီးဆုံးသွားပါပြီရှင်တငယ်ချင်း9ယောက်လုံးရဲ့အထင်မြင်တဲ့ဘဝသင်ခန်းစာလေးတွေကိုကောက်နှုတ်ဆွေးနွေးပေးသွားကြတာဖြစ်လို့အထင်မြင်တွေများစွာဖလဲရရှိလိုက်ရပါတယ်ရှင်။စားတယ်မှာဆိုရင်တော့ရှင်လင်းပြီးပြည့်ပြည့်တဲ့ဝါကြလေးတွေကိုရေးဖွဲထားပြီးဖက်ရသူရဲ့ရင်ထဲမှာစရာကြီးရဲ့စားတယ်နဲ့ပတ်သက်တဲ့ငယ်ဘဝနဲ့အတွေ့အကြုံဖြစ်ပျက်လေးကိုရေးထိုးထားလိုက်သလိုဖြစ်ပြီးငယ်စဉ်ကမှပင်ပန်းရမှန်းမသိစူးစားရုံကန်ခဲ့သေးတာပဲ။အခုလူကြီးဖြစ်နေတဲ့အချိန်မှာမကြော်ဖြတ်နိုင်စရာအကြောင်းမရှိဘူးလို့ထင်မြင်မိပါတယ်။ချိုတကူနဲ့ခေါရည်မတူတဲမှာဆိုရင်တော့အတုနဲ့အစ်စ်ဘေယာကပို့ပြီးတော့အရေးပေးခံရတယ်လေ။အနုပညာရေးစီကောင်မှုအောက်မှာအတုမန်းတိလျက်ပင်မျက်ရည်ကျတဲ့အထိတိတ်ညွတ်သွားရတာကိုလည်းမြင်လိုက်ရပါတယ်။ဒါကလည်းလက်ရှိခက်ခဲတဲ့ဘဝထက်ပေါ်ပါမှုကိုညွှန်ပြလို့နေပါတယ်ရှင်။အမေတဝဝတတိယသာရန်လေးကိုဖတ်ပြီးရနောက်မှာတော့ကျမတို့ရဲ့မိခင်ကိုပို့ပြီးတော့တတိယမိပြီးပြည့်စုံပေးခြင်းစိတ်ပို့မိပါတယ်။စကားပြောပုံစံသုံးလုံးတွေကြောင့်လက်တွေ့ဆန်တဲ့ခံစားမှုလေးကိုလည်းအရှိလိုက်ပါတယ်။အသက်ကြီးလာတာနဲ့မြားကလေးလိုပဲချစ်ပွဲအမေရဲ့ပြောဆိုမှုရာလေးတွေကိုမြင်အောင်မိပါတယ်။ကျမတို့အချိန်ကြာနေသေးတဲ့အရွယ်မှာမိဘကိုချွေးမွေးပြည့်စုံဆောက်ရှောက်ကြဖို့တိုက်တွန်းရင်းနဲ့ဒီစကားဝိုင်းလေးကိုညီကုန်းချုပ်ပြစေရှင်။အလုံးမဲတရားချမ်းမြေတော်နေလေးကိုပိုင်ဆိုင်နိုင်ကြပါစေရှင်။